သင်ယမန်ဖြစ်သောမြေနိဗ္ဗာန်ကို၎င်းယခုအတုစေဖြစ်သောယုံဤပေါင်းတော်ကောင်းတို့ဤဌာနသီလစေရနာကံနှင့်တကားဝိပဿနာဉာဏ်သည်လျှင်မြန်စွာမဉ္ဇဉ်သို့ကျေစုပြု၍နိဗ္ဗာန်သို့ရလွယ်ရောက်လွယ်မြတ်မောပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။လောကီနာကိယံသုဒ္ဓါသာနာအာရမတိစေနာ။သာသနာတော်ကြီး2569နှစ်ညမတက်ကလေး1384ခုနှစ်ခရစ်နှစ်25ရက်တလ2024ကျသာပြီဒီဒီဂရီပေါ်တာဘန္တာဝင်းသရောစင်းရဲ့အတွက်နေလူနေမြတ်ကျာတို့တပ်ပြီနေလူနေမြတ်အခါတော်နေကြီးလည်းဖြစ်ပါလေယခုတို့နေလူနေမြတ်အခါတို့ခါမြတ်ဒီကနေပြီးတော့မိမိတို့တဆွမ်းတဲ့မြတ်ဝိပဿနာတရားအလုံးဒီ나ယူကြီးညူပွားများအထုတ်နိုင်ရဖို့ယံကြည်တန်ပြီးတော့မိမိတို့တက်ဆွမ်းတဲ့များလူတန်းပူဇော်ကြသည်ဘလို့ရှင်မိသားစုပေါင်းတော်ကောင်းများကတော့နှစ်ဘက်သုံးမိဘများနဲ့အကင်ကြီးဘုကျော်စံနှစ်ပြည့်6လပြည့်တို့အားအထူးရည်စူးပြီးတော့အလူတန်းရကာယီဥတန်းရွှေအလူတန်းရကာမယီတော်လုံးလူလင်းမိသားစုလောကလန်20ရက်ပွဲတောင်းတဘုံမှဒီပြော။ငါရဲ့ဒိဋ္ဌံဝေဓမ္မသဘင်တရားစခန်းပွဲကြီးဖြစ်မြောက်အောင်အတိကမှတ်တည်ပြီးတော့လူတန်းပူဇော်ကြတာဖြစ်ပါလေ။ယခင်နှစ်ကလည်းပဲယခုလိုလူတန်းပူဇော်ပြီးတော့ယခင်နှစ်ကလေးကနောက်နှစ်မှလည်းပဲယခုလိုဆက်လက်ပြီးတော့ဓမ္မဒါနတရားအယူကြီးကိုဆက်လက်ပြီးတော့ပြီးလူပူဇော်ဝမ်းမြေရှင်ဘုရားဆိုပြီးတော့ဒီလိုလျှောက်ထားပြီးတော့ကုသထမှန်ပြီးတော့ဓမ္မပူဇာတရားလူကြီးကိုပေးလူကြတာဖြစ်ပါတယ်။လူရှင်မိသားစုရဲ့မတည်မှုနဲ့အတူအာလုံးတော်ယောဂီတို့ဆင်းနေကြလည်းပင်မိမိတို့တက်ဆွမ်းသည်များတပိုင်းတစ်နိုင်ဝိုင်းဝန်းပြီးတော့သာသနာပြုလိုက်တဲ့အခါမှာယခုလိုငါရဲ့ဒိဋ္ဌံဝင်ဓမ္မသဘင်မိငိမ့်တရားစကံဝေကြီးဟာစည်းကားတိုင်းမြိုင်စွာဖြင့်ကျင့်ပါပြုလုပ်နိုင်တာဖြစ်ပါတယ်။ထာကြောင့်မတည်လူရှင်တွေကစွန့်နိုင်တဲ့မြပါဝင်ပြီးတော့သာသနာပြုကြတဲ့လူရှင်တွေကအာလုံးသောယောဂီသရောရှင်တွေတရားနာပရိသတ်တွေအာလုံးကိုတရားနဲ့ပြန်လေကျေးဇူးဆက်တော်အဖြစ်ကျေးဇူးပြုပေးမဲ့တရားတော်ညက်ကပညာရှိပြီစိတ်တည်ရှိပြီတရားတော်ပါတရားလည်းပဲပညာရှိပြီစိတ်တည်ရှိပြီတိတရာတော်ကိုမဟောကြမနာကြခင်မြတ်စွာဘုရားရှင်ပရောမြတ်ကြီးအားဗုဒ္ဓဝန္ဒနာအောင်ကာထာဖြင့်ရှိခိုးပူဇော်ကြတော်မှာဖြစ်ပါလေ။အာယုဓမ္မစေနသွားပြီ။အာယုကြည်ယူကြရအောင်။ဘုံနမောတိဝိစီတုံမီဆေယတော်တရတော်ဆေယံ။နတ္ထထံပံသဗ္ဗတန်တံကရမိရမင်္ဂလံ ဩအန္တရကိယံဆွေရှိ၍ကောင်းခြင်းစင်ကမရှင်တောင်းမင်္ဂလာခါဝကြီးဖြစ်ပါစေတည်းနတ္ထာထမံထောက်ပံ့မဲ့လူကိုကြီးမေနယံဘဝေယဖြစ်မှာလဲမရှိပါဘဲသဗ္ဗတန်တံကိုနေရှိမပြတ်တသိထွက်ဖို့ရင်သက်ဝိဖြူဤလူလူသာသရင်ဆေယတော်ပါရမီစဟုံးလည်းနဲ့ဆုံးဖြင့်ချက်ကုန်မလွယ်ပွဲတိုင်းမရှောင်ဖွဲ့တိုင်းမြင်အောင်မြင်တော်မူပြီးထတော်ဆေယတရတော်အောင်ရစီကံအောင်ဤလည်း၌မိညာမလေးအသေးအစံတေကနနာမန်းဆိုင်၍ညောအောင်ပန်ရအောင်လေးလမ်းပြပေးသနာတော်မူပြီးထသောတိတဝမကိုင်းအောင်လည်းယံဟောဆောင်ပြန်မှအောင်လန်းဆွင်းဆွင်းတွင်တူလူထောင်းတော်မူမြတ်စွာဘုရားအားမိမောင်ဤခင်အောင်ကျွေးတင်း၍အောင်မြင်မျောဖရာတပည့်တော်ဤ
ပါဆိုလို့ပညာရှိတော်ပါဗျာအဲ့ဒီလိုသိတာဘယ်သူကသိတာပညာရှိတော်ပါဗျာ
အဲ့လိုပညာကသိတဲ့ခါကျတော့မိမိရဲ့ရင်ထဲနှလုံးထဲမှာအသိပညာကရှိနေတဲ့ခါမှာအကြောင်းဆိုမှန်ရင်ပြုတ်ကုန်မပြုတ်ပြဲတော့ဘူးအကြောင်းဆိုမှန်ရင်ပြုတ်မပြဲတော့ပြုတ်ကုန်မပြုတ်ပြဲတော့ဘာဖြစ်လို့မပြုတ်ပြဲတာလဲပညာကြီးကသိနေတာအကြောင်းဆိုတွေဒါလုံးလို့ကတော့အကျိုးဆိုတွေလာတော့မှာအကျိုးဆိုတွေလာတော့မှာအကြောင်းဆိုတွေသူလုံးနေပြီအကြောင်းဆိုတွေလုံးနေပြီဒါဆိုရင်တော့အကျိုးဆိုတွေလာတော့မှာအကြောင်းဆိုတွေကိုလုံးနေရင်အကျိုးဆိုတွေလာတော့မှာလို့ပညာကသိနေတဲ့ခါကျတော့တော်ကောင်းမြတ်ကြီးအဲ့ဒီအကြောင်းဆိုကိုမလုံရဲတော့ဘူးအဲ့ဒီအကြောင်းဆိုတွေကိုလုံးနေတဲ့ပုံကိုယ်တွေဟာသိလို့လုံးတာလားမသိလို့လုံးတာမတိလို့လုံနေကြတာတိတဲ့ပုဂ္ဂိုလ်ကြီးကြတော့အကြောင်းဆိုးလုံမှလားအကြောင်းကောင်းလုံမှလားအကြောင်းကောင်းလုံမှပါဗျာအကြောင်းကောင်းလုံရင်တော့ဆူတောင်းမနေနဲ့ဘာကျိုးရမှာဟဲ့အကြောင်းကောင်းလုံရင်အကျိုးကလည်းကောင်းရမှာအကြောင်းကောင်းရင်အကျိုးလည်းကောင်းပါဗျာအကြောင်းကောင်းလုံတဲ့ပုဂ္ဂိုလ်ကြီးအကျိုးကောင်းရမှာပဲဆူမတောင်းလေရမှာပဲဆူတောင်းလေရမှာပဲအဲ့တော့တောင်းတောင်းမတောင်းတောင်းအကြောင်းကောင်းရင်အကျိုးကောင်းတယ်အဲ့ဒီလိုသိတာဘယ်သူကသိတာပညာသိတာပါဗျာပညာမရှိရင်မသိဘူးတော်ကောင်းညာရင်ဟောလို့ပြောလို့ကိုမရနိုင်ဘူးပညာမရှိတဲ့ပုဂ္ဂိုလ်ကျတော့တော်ကောင်းညာရင်အဲ့ဒီလိုဟောလို့ပြောလို့ကိုလက်မခံနိုင်ဘူးနားမလည်နိုင်ဘူးတော့ဟုတ်ပါဘူးအဲ့ဒါကြောင့်အသိပညာဟာအရေးမကြီးတာလားအရေးကြီးတာအရေးကြီးပါတယ်ဗျာအဲ့ဒီလိုအကြောင်းနဲ့အကျိုးအကောင်းနဲ့အဆိုးကိုသိတဲ့ပညာအဲ့ဒီလိုအသိပညာဆိုတာစာရိသင်မဝိရိယမဓိဋ္ဌိပညာရနိုင်တာမဟုတ်ဘူးစာရိသင်သင်မသင်သင်အသိပညာမရနိုင်တာလားရနိုင်တာစာရိသင်ပြီးတဲ့တော်ကောင်းကြီးစာရိသင်ရင်တော့ဖြင့်အသိပညာတွေကပို့ပြီးတော့မရရမှာလားရရမှာလားအာရီသင်အသိပညာတွေပူရမယ်အကြောင်းကျိုးပူနာလည်းမယ်ဒါပေမဲ့လို့စာရီသင်ပြီးတော့အကြောင်းကျိုးနားမလည်ဘူးဆိုရင်တော့ဘာမတတ်သေးလို့ပညာမတတ်သေးဘူးပါဗျာစာတော့တတ်တယ်ဘာမတတ်ဘူးပညာမတတ်ပါဘူးပညာမတတ်ဘူးအဲ့တော့စာရီလည်းသင်ထားတယ်ဘွဲရီလည်းရထားတယ်ဒါပေမဲ့လို့အကြောင်းအကျိုးကိုနားမလည်ဘူးအဲ့တော့အကြောင်းဆိုးတွေလုံနေသေးတယ်အကြောင်းဆိုတွေကိုလုံးနေသေးတယ်အကြောင်းကောင်းတွေမလုံရဲသေးဘူးအကြောင်းကောင်းတွေကိုမလုံချင်ရဘူးအကြောင်းကောင်းတွေကိုမလုံတတ်ဘူးအကြောင်းကောင်းတွေကိုလုံရကောင်းမှမသိဘူးဆိုရင်ဘွဲဘလောက်ရရဒါဘာမတတ်သေးဘူးပညာတတ်သေးပါစာတော့တတ်တယ်ပညာတော့မတတ်ဘူးဒီလိုပြောရမှာပေါ့အေးဒါကြောင့်ပညာဆိုတာကတော့အကြောင်းအကျိုးအကောင်းဆိုးကိုနားလေသဘောပေါက်ပြီးတော့ပိုင်ပိုင်နဲ့နဲ့ထိုးထွင်းသေးတာကိုပညာလို့ခေါ်တယ်အဲ့တော့အတူချုပ်ပြောရရင်တော့အထူးသိတာပညာလို့ဒီလိုမှတ်ရမယ်။ပညာဆိုတာဘယ်လိုသိတာ။ဘူးသိတာ။ရိုးရိုးသိတာဘယ်သူကသိတာ။သိတာ။အထူးသိတာကပညာသိတာ။ဒီအဲ့ဒီပညာရှိတွေအိုကောင်းနေပဲ။ပညာရှိတွေပြည့်တည်ရှိနေပဲ။ဘဝမှာပြည့်တည်ရှိခြင်းနဲ့ဆိုရင်ဘာရှိဖို့လိုလဲ။ပညာရှိဖို့လိုပါဗျာ။ပညာရှိဖို့လိုတယ်အဲ့ဒီပညာရှိဖို့ဆိုတာနဲ့ပတ်သက်ပြီးတော့တော်ကောင်းများနားလေသဘောပေါက်အောင်ပြောပြပေးရမယ်ဆိုရင်ကဲအားလုံးလိုက်ဆိုကြည့်လူနဲ့ချမ်းသာလူနဲ့ချမ်းသာလူချင်းရှာလူချင်းရှာယူပါဒါနသာယူပါဒါနသာလူနဲ့ချမ်းသာလူနဲ့ချမ်းသာလူချင်းရှာလူချင်းရှာယူပါဒါနသာယူပါဒါနအားလုံးဆိုကြည့်လူနဲ့ချမ်းသာလူချင်းသာယူပါဒါနာသာလူနဲ့ချမ်းသာလူချင်းသာယူပါဒါနာသာအလူရှင်မိသားစုတွေနဲ့အားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့မိမိတို့ရရှိထားတဲ့ဘဝမှာလူဘဝရရင်လည်းလူချမ်းသာနတ်ဘဝရရင်လည်းပဲနတ်ချမ်းသာမြမဘဝရရင်လည်းပဲမြမချမ်းသာစသည်ဖြင့်ဘုံဘဝတွေကိုရတဲ့အခါမှာချမ်းသာတဲ့ဘုံချမ်းသာတဲ့ဘဝတွေကိုရခြင်းလေဆိုရင်ဘုရောကောင်းဉာဏ်ပြုရမှာပါကုသိုလ်ဒါနာပုသိုလ်ပါဗျာဒါနာများများပြုဒါနာများများပြုကိုတက်နိုင်တယ်လို့ဘုရောကောင်းဉာဏ်ရဲ့ဒါနာပုသိုလ်ကြီးပြုကြအရာတရားတန်ခါယရနာသုံးပါးကိုလည်းပဲစီကပ်ပူဇော်လှူဒန်းစင်ရဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိုလည်းကြွေးမွေးထောက်ပံ့
ကိုတန်တိုင်းတလောက်လူကြံတန်းညာသာသနာပြုကြမည်ဆိုရင်ဘေဘုံဘေဘဝမေးရောက်ရောက်လူဘဝမေးရောက်ရောက်နတ်ဘဝမေးရောက်ရောက်ဗြဟ္မာဘဝမေးရောက်ရောက်မချမ်းသာလားချမ်းသာလားချမ်းသာလားဒီအလိုလိုချမ်းသာလားဒါနကျေးဇူးလားဒါနကျေးဇူးပါဗျာသာဆိုရင်ဒုဒကရကမပေါင်းတော်ကောင်းဒီကချမ်းသာခြင်းဘယ်ကုသိုလ်များများပြုဘာသာကုသိုလ်များများပြုပါပါဘုရားဒါနာကုသိုလ်အားကောင်းတဲ့ယောဂီတော်စင်ဤသည်တန်ត្រာတခွင်ခြင်းလေးတဲ့အခါမှာဘေဘဝဘေးရောက်ရောက်ဘာဖြစ်မင်းချမ်းသာမင်းချမ်းသာရဲဆိုတာဒါနာမျိုးစီပဲလို့မှတ်ရပါဘုရားဒါနာမျိုးစီအားကောင်းလို့ချမ်းသာကြတာနော်ဘုရားအေးဒါနာမျိုးစီအားကောင်းလို့ချမ်းသာကြရဲလို့ဒီလိုနားလည်ရမယ်အဲဒီလိုဌာနမျိုးစိအာကောင်းတဲ့ပုဂ္ဂိုလ်ရဟန်းဘေဘဝရောက်ရောက်ချမ်းသာတယ်ဘေဘဝရောက်ရောက်ချမ်းသာတာဟာဌာနမျိုးစိတွေအာကောင်းလို့ဒါကတော့အကြောင်းတစ်ချက်တည်းကိုဦးဇင်းတို့ကအဓိကထားပြောတာဌာနမျိုးစိလည်းအာကောင်းမင်းကိုကပစ္စုပန်ဘဝမှလည်းပဲကံဉဏ်ဝရိယအကြောင်းကျိုးညီညွတ်အောင်ကိုကလည်းပဲကြိုးစားတယ်ဆိုရင်တော့ကိုပြီးတော့မတိုးပွားမှာလားတိုးပွားမှာတိုးပွားမှာတိုးပွားမင်းတဲ့အကုန်လုံးအကြောင်းအကျိုးညီညွတ်မှပြည့်စုံမှတော်ကောင်းများ၏အကြောင်းပြည့်စုံမှသာလျင်အကျိုးကလည်းပြည့်စုံမယ်လို့ဒီလိုနားလည်ရမှာပေါ့ဟဲ့ဌာနမျိုးစိအာနေတဲ့ပုဂ္ဂိုလ်ကြတော့ချမ်းသာဖို့မလွယ်ဘူးတဲ့တော်ကောင်းများရဲ့တကယ်ကိုချမ်းသာတဲ့ဘဝရဖို့ရအလွန်အမတန်မှခရင်နဲ့ဌာနမျိုးစိအာနေခဲ့လို့လို့ဒီလိုနားလည်ရမယ်အဲကြောင့်လူနာချမ်းသာလူချင်းရှာပြုပါဌာနတာတဲ့ခဲ့လိုက်ဆိုကြည့်အနာယောဂအနာယောဂကင်းခြင်းရှာကင်းခြင်းရှာဆောင်းပါသီလတာဆောင်းပါသီလတာယောဂာနာယောဂာခြင်းခြင်းရှာခြင်းခြင်းရှာသောပါသီလတာသောပါသီလတာခေအခေါဆိုကြည့်နာယောဂာခြင်းခြင်းရှာသောပါသီလတာနာယောဂာခြင်းခြင်းရှာသောပါသီလတာနာယောဂာခြင်းခြင်းနေဆိုလို့ရှိရင်တော့ဒီယောဂီတို့စင်ဒီအတတ်နိုင်ဆုံးမဆောင်ရမယ်ကဆောင်ရမယ်အတ္တနိုင်ဆုံးသီလဆောင်နိုင်အောင်ကြိုးစားရမယ်သီလဆောင်နေဆိုတာဆရာတော်တန်ခါတော်အရှင်သူမြတ်ဒီခြံမှသီလလေးယူယုံကလေးနဲ့မလုံလောက်ဘူးလို့မှတ်ရမယ်နော်ဘုရားရှင်မှာ၅ပါးသီလတွေ၈ပါး၉ပါး၁၀ပါးသီလတွေစိုးယုံလေးနဲ့မလုံလောက်ဘူးအေးအဲ့တော့သီလဆိုတာဘုရားရှင်မှာဗဇက်ကစိုးယုံလေးနဲ့မလုံလောက်သေးဘူးနော်သီလကိုဆိုယုံနေမဟုတ်ဘူးတော်ကောင်းများကအတတ်နိုင်ဆုံးမကျိုးအောင်မပေါက်အောင်မပြတ်အောင်မကြမ်းအောင်မဆောင်ချော့မလားဆောင်ချော့အဲဒီလိုမတော်ကောင်းများကမကျိုးမပေါက်မပြတ်မကြမ်းရလေအောင်ဆောင်ထိန်နိုင်မှသီလနဲ့ပြည့်စုံနေအဲဒီလိုသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြီးကြတော့သံဃာတခွင်ကျင်းနေတဲ့အခါမှာကျန်းမာတယ်အဲ့လိုကျမ်းမာခြင်းနဲ့ဆိုရင်တော့ဖြင့်အတတ်နိုင်ဆုံးသီလကုသိုလ်တွေကိုဖြည့်ဆည်းရမယ်။အဲ့ဒီသီလကုသိုလ်တွေကိုသာကြိုးစားပြီးတော့ဖြည့်ဆည်းမယ်ဆိုရင်ဘယ်ဘဝရောက်ရောက်ကျမ်းမာရေးနဲ့ကောင်းမယ်။စမ်းစအရာရာကျမ်းမာတယ်၊ကျမ်းဉဏ်မာမာနဲ့ဖြစ်တည်ရှိမယ်။အဲ့ဒီလိုကျမ်းဉဏ်မာမာနဲ့ဖြစ်တည်ရှိခြင်းနဲ့ဆိုရင်မနေ့ကလည်းပြောခဲ့သလိုသီလကုသိုလ်လေးကိုသောကောင်းများ၏ပထမဦးဆုံးကိုကတည့်ရလုံးလုံးမထိတ်နိုင်ရင်တဲ့ချိန်မိုင်းလေးနဲ့တဖြည်းဖြည်းတဖြည်းဖြည်းမထိမ့်ရမှာလားထိမ့်ရမှာမထိမ့်ရပါဘူးခင်ဗျာတနာကြီးထိမ့်လိုက်နှစ်နာရီထိမ့်လိုက်အဲ့ဒီကနေပြီးတော့တစ်မိနစ်ထိမ့်လိုက်တနေ့လေထိမ့်လိုက်နဲ့အဲ့ဒီကနေမှတနေ့လုံးထိမ့်နိုင်တဲ့အဆင့်ရောက်အောင်နဲ့မကြိုးစားရမှာလားကြိုးစားမှာကြိုးစားပါဘူးခင်ဗျာအဲ့ဒီကြိုးစားသွားမယ်ဆိုရင်တဲ့သီလလည်းပဲတဲ့မလုံရမှာလားလုံရမှာပါကြိုးစားပါဘူးခင်ဗျာအဲ့တော့အတတ်နိုင်ဆုံးသီလလုံဖို့ဟာအလုံးအင်မတန်မှအရေးကြီးတယ်သီလလုံရင်သီလအားကောင်းရင်ဒါနကုသိုလ်တွေတောင်မှပို့ပြီးတော့အကျိုးများကုန်တာသီလအားကောင်းတဲ့ပုဂ္ဂိုလ်ကမိမိတို့ဒါနကုသိုလ်ပြုရင်အဲ့ဒီဒါနရဲ့အကျိုးတရားတောင်မှဒီသီလရဲ့ကျေးဇူးကြောင့်ပို့ပြီးတော့ကြီးမားတယ်ပြည့်စုံတယ်လို့မှတ်ပါလားဒါကြောင့်ယောဂီတော်စင်ဒီအလှူဒါနပြုလုပ်တယ်ကုသိုလ်တစ်ခုလုပ်တယ်ဆိုရင်ပထမအဦးဆုံးသီလကိုမဆောက်တည်ရဘူးလားဆောက်တည်ရပါတယ်
တီလာဆောက်ဒီပြီးတော့မှတီလာဤဘာလေးဆောက်ဒီပြီးတော့မှတော်ကောင်းများဖြစ်မယ်ကိုယ်တော်ငါးပါးတီလာဆောက်ဒီပြီးတဲ့ခါကျမှလူစရာရှိတာလူကြက်ကဆရာရှိတာကတ်ကြဆိုပြီးတော့ဆရာတော်တွေကဒါကိုယ့်ရဲ့အလူကလေးအလူချင်းမိသားစုတွေရဲ့အလူအချိုးကြီးမှားဖို့ရာအတွေ့တီလာကိုအရင်ဆောက်ဒီခိုင်းတယ်အဲ့တော့တော်ကောင်းများလူတဲ့ချိန်ကမှတီလာလေးဆောက်ဒီသွားတော့စိတ်ကပူပြီးတော့ချမ်းသာသွားတယ်စေချမ်းသာသွားတဲ့ခါကျတော့စေချမ်းချမ်းသာသာနဲ့လှူလဲရတော့ကုသိုလ်ကလည်းပင်တကယ့်ကိုထက်ထက်တန်တန်နဲ့ကုသိုလ်လည်းအကျိုးကိုရတာပေါ့အဲလိုမှမဟုတ်ဘဲနဲ့တော်ကောင်းများကစိတ်မချမ်းမသာနဲ့လှူရင်တော့ဖြင့်အကျိုးပြီးတော့လည်းအဲ့ဒီလိုကြီးအကျိုးပေးတတ်တယ်ဟုတ်ရဲ့လားအေးဒါကြောင့်တော်ကောင်းများကြီးဒါကတော့နားလည်အောင်ပြောတာပေါ့နော်အင်းအဲ့ဒီတော့အဲ့ဒါမှနားမလည်သေးဘူးဆိုရင်တော့နှက်ခမ်းတော်ကြီးနဲ့လှူရင်ဘလို့အကျိုးပေးမလဲဟုတ်အဲ့ဒါပြောတယ်အဲ့ဒါပြောတာเนาะဒါကြောင့်တော်ကောင်းမြတ်ကြီးအလှလုပ်တာဟာအရေးကြီးတယ်အလှလုပ်တဲ့အခါမှာတော်ကောင်းမြတ်ဖြစ်ကြတဲ့ဆန်းအလှပေးရင်အကျိုးပေးတော့လေအဲ့ဒီလိုဖြစ်ကြတဲ့ဆန်းအကျိုးပေးတတ်တယ်ဒါကြောင့်အလှလုပ်တယ်ဆိုရင်ကုသိုလ်လုပ်တယ်ဆိုရင်တည်တည်ချာချာကိုတော်ကောင်းမြတ်ကြီးတတ်တရရစိတ်ချမ်းသာကိုချမ်းသာနဲ့အာရပန်းရတော်ကောင်းမြတ်ကြီးကုသိုလ်မပြုတ်မှာပြုတ်ပါဘုရားအမှသာလင်အကျိုးပြီးတော့လေအဲ့ဒီကိုယ့်ရဲ့စေတနာအတိုင်းကျိုးပြီးမယ်လို့မှတ်ပါမှန်ပါဗျာ။အဖြစ်ကြတဲ့ဆန်းလုံးရင်အကျိုးပြီးတော့လေဖြစ်ကြတဲ့ဆန်းကျိုးပြီးတတ်တယ်။အဲ့တော့ပြောချင်တာကတော်ကောင်းမြတ်ရဲ့ကုသိုလ်ကောင်းမှုတွေပြုလုပ်တဲ့အခါမှာသီလအားကောင်းရင်ကုသိုလ်ရဲ့အကျိုးကအားကောင်းတယ်။သီလအားနေရင်ကုသိုလ်ရဲ့အကျိုးကအားနေတတ်တယ်။သီလကုသိုလ်တွေကအလွန်အမြတ်မှအရေးကြီးတယ်။လူတဲ့ဘက်ကလည်းပဲသီလအရေးကြီးတယ်လို့အလှခံပုဂ္ဂိုလ်ဘက်ကလည်းသီလအရေးကြီးတယ်အလှခံဘက်ကသီလအားကောင်းရင်အလှခံရဲ့သီလကြောင့်အကျိုးပေါ်ရရင်အလှပီးပုဂ္ဂိုလ်တွေကသီလအားကောင်းရင်အလှပီးဘက်ကသီလကြောင့်အကျိုးပေါ်ရတယ်သီလဟာဌာနကိုတောင်မှပူပြီးတော့တော်ကောင်းများကြီးပူပြီးတော့အကျိုးပေးကောင်းအောင်ထောက်ပံ့ပေးနိုင်တယ်ဒါကြောင့်သီလကိုပူပြီးတော့မကျူးစားရမှာလားကျူးစားမှာပူပါပါဘုရားသီလဆိုတာနားလည်အောင်ပြောရင်တခြားလားကိုကျင့်တရားလားပူပါပါဘုရားအဲဒီကိုကျင့်တရားတွေကအရေးကြီးတယ်ကိုကျင့်တရားကောင်းရင်တော်ကောင်းများအကျိုးပေးတယ်ကောင်းတယ်လို့ဒီလိုမှဒီနေရာမှာတော့ဖြင့်ကိုကျင့်တရားကောင်းရင်အကျိုးပေးကောင်းတယ်ဆိုတဲ့အထက်မှာကိုကျင့်တရားလို့ခေါ်တဲ့သီလနဲ့ပြည့်စုံရင်ကျမ်းမာရေးကောင်းတယ်ဘာဖြစ်လဲကျမ်းမာရေးကောင်းခြင်းရင်သီလကိုတစ်ပြေးပြေးချင်းတစ်ပြေးပြေးနဲ့သီလလေးကိုကိုနိုင်တဲ့လောင်လေးထိမ့်ထိမ့်သွားတဲ့ဒါဆိုရင်ပို့ပြီးတော့မကျမ်းမာမှာကျမ်းမာမှာအနာယောဂံကင်းခြင်းရှာဆောင်ပါသီလတံအဲဒီလိုသီလကိုလုံးရောဆောင်နေလို့ရှိရင်အနာယောဂံကင်းနိုင်တဲ့အနာယောဂံကင်းခြင်းလို့ခေါ်တဲ့အကျိုးတရားတွေနဲ့ပြည့်စုံနိုင်တယ်လို့ဒီလိုသိတာကလည်းတခြားကသိတာလားပညာကသိတာလားပညာမှမရှိရင်မသိနိုင်ဘူးတရားရည်နာထားတော့ဘုသူဒ္ဓရည်ရတယ်ပညာရည်ရတယ်အဲ့ဒီလိုပညာရည်ရတော့ဒီအသိလေးသိတယ်ပညာရှိလို့သိတာဒီလိုမှတ်ရမှာပေါ့နော်အေးဒါကြောင့်အနာယောဂကင်းခြင်းရှာဆောင်မှသီလတံတဲ့ကဲလိုက်ဆိုကြည့်စိတ်စင်ရဲတာစိတ်စင်ရဲတာကင်းခြင်းရှာကင်းခြင်းရှာဘောပါတမထတာဘောပါတမထတာစိတ်စင်ရဲတာစိတ်စင်ရဲတာကင်းခြင်းရှာကင်းခြင်းရှာဘောပါတမထတာဘောပါတမထတာဒီနှစ်ခေါက်စိတ်စင်ရဲတာကင်းခြင်းရှာဘောပါတမထတာစိတ်စင်ရဲတာကင်းခြင်းရှာဘောပါတမထတာစိတ်စင်ရဲကင်းခြင်းရင်ဘယ်ကုသိုလ်ပွားရမလဲသမထကုသိုလ်တွေပွားရမယ်ဖယားရှိခိုးတာပါလိုက်လေသမထကုသိုလ်ပယိယုတာပဋ္ဌာန်ယုတာသမထကုသိုလ်သမထကုသိုလ်တွေပဲမေတ္တာပွားတာကလည်းသမထကုသိုလ်တွေပဲတဲ့အဲဒီတော့စိတ်စင်ရင်ကိုယ်စင်ရင်ဖြစ်တယ်ဆိုရင်အတတ်နိုင်ဆုံးတော်ကောင်းများရဲ့မေတ္တာတွေအော်ဖို့ပြတယ်ကိုယ်စိတ်ထဲမှာနည်းနည်းစိတ်ရှုပ်လာတယ်ဆိုလို့ရှိရင်မေတ္တာတွေသာအော်ဖို့ပြတယ်အဲ့တော့မေတ္တာတွေအော်ဖို့ပြလိုက်လို့ရှိရင်တော်ကောင်းမြတ်ရဲ့မိမိရဲ့စိတ်ဆင်းရဲချက်ချင်းပဲတခါတည်းပျောက်အကုန်လုံးပျောက်ပြီးတော့တခါတည်းလန့်ချက်ပြီးတော့ပုံဖက်ပြေးတာမယုံမရှိနဲ့စန့်ကြည့်တော့စိတ်ဆင်းရဲရင်ဘာပို့ရမလဲမေတ္တာပို့ရမှာတို့ပို့ရမှာအော်ပို့ရမှာအော်ပို့ရမှာတို့ပို့လို့ရတ
တို့တို့ကိုလိုပြောက်သွားလဲအေးတာပေါ့နော်ဟုတ်လားတို့တို့ကိုလိုမှမရရင်ဒီလောက်မပြောက်အောင်ခဲ့ဆိုပြီးတော့တခါလဲပေါ်တာပို့ထည့်လိုက်နော်အေးအဲ့ဒါဆိုရင်စိတ်ဆင်းရဲမှုတွေကင်းသွားလိမ့်မယ်ဘယင်ဒီရုပ်ပဋ္ဌာန်းဒီရုပ်တော်ကောင်းများရွတ်ထည့်လိုက်ပေါ့ဗျာဒါမလို့တခုတော့ရှိတာပေါ့ရွတ်ထည့်တဲ့အခါမှာအိမ်နီးနာချင်းတွေကတခါလေညတော့အိမ်တွေကတိန်နဲ့အိမ်ကတ်နေတော့တတိထားနော်အဲ့တော့ဒီတဲ့အိမ်ကနေရင်အိမ်ကတည်းကတက်တက်တယ်အဲ့တော့ပဋ္ဌာန်းရုပ်လေဆိုပြီးတော့အဲငါကောင်းတာလောက်တာပဲဆိုပြီးတော့ဟိုတစ်ဖက်သားကတခါတည်းမခံနိုင်ရင်လည်းပြဿနာတက်တက်ဖြစ်ရုပ်သားကောင်းတာလောက်တိုင်းမကောင်းဘူးလည်းဖြစ်တတ်တယ်နော်ဒီကောင်းတာကခုအတွက်ကောင်းနေမယ်လို့သူ့အတွက်ကကောင်းရင်မှကောင်းတာဒီသူကတိတ်ဆိတ်မှုကိုလိုချင်တဲ့အချိန်မှာကိုကတခါတည်းဘုဘကလည်းနားမခံတာအောင်ပေါ်ထည့်လိုက်ရင်တော့အဲ့ဒါပြဿနာတက်မှာပဲနိဗ္ဗာန်မရောက်ပဲနဲ့အဲ့ဒါတို့ရခဲမှုရွာသွားလိမ့်ကုန်တယ်အဲ့တော့ပါဝင်ကလည်းပဲပြူဆက်ရမှာပဲအဲ့တော့ကိုယ့်အနေကိုအဓိကကတော့ကိုယ်ကကောင်းတာလုပ်တာဒီကိုယ့်ရဲ့ကောင်းတာဒီဘယ်သူမှအနှောင့်အယှက်မဖြစ်ရင်တော့အကောင်းဆုံးပေါ့အဲ့တော့တစုံတစ်ယောက်ကိုအနှောင့်အယှက်ဖြစ်တယ်ဆိုရင်ကိုယ့်ရဲ့ကောင်းတာမှာဒါရခိုင်နှုန်းပြီးကောင်းတယ်လို့ပြောလို့မရဘူးကိုယ်နဲ့အယူမတူဘူးအသိဉာဏ်မတူဘူးဘာသာမတူဘူးဆိုရင်ဒါရီရပြဿနာဖြစ်တတ်တယ်အဲ့လိုမျိုးဆိုတော့ဒါကိုယ့်ဘက်ကအဲစီးဆောင်တဲ့အနေနဲ့ဒါကတော့မထင်ရမှာလားထင်ရမှာလားထင်ရပါဗျာထင်ရမှာတဲ့အဲ့တော့တို့တက်တဲ့နိုင်ငံတွေမှာတော့ဖြစ်အဲ့ဒါတွေကကိုယ့်ရဲ့အဲမိမိရဲ့လုံရက်ဒီဘယ်သူမှအနှောင့်အယှက်မဖြစ်စေရဘူးသူ့ခွင့်ရင်းနဲ့သူရှိတယ်ဆိုတာမျိုးတွေတို့တက်တဲ့နိုင်ငံတွေကြတော့အဲ့ဒီလိုမျိုးတွေနားလည်ကြတယ်ဘာလို့နိုင်ငံကြတော့အဲ့ဒီလောက်ထိအောင်လူတိုင်းနားမလည်နိုင်ကြသေးဘူးပေါ့နော်ဒီလိုပဲပြောရမှာပေါ့ဘာလို့အင်္ဂလန်ရောက်တုန်းကလည်းအဲ့ဒီလိုပဲဘာလို့ကတော့တိတ်ပြီးတော့အဲ့ဒါကြီးနားမလည်သေးဘူးပေါ့အဲ့ဒီတုန်းကတော့အင်္ဂလန်ရောက်တဲ့ခါကျတော့ဘာလို့ပြီး20ပတ်လည်လောက်ရှိမယ်ဘာလို့သတင်းသုံးရတဲ့တိုက်ကလေးက3တက်တိုက်ပြီးအောက်ဆုံးထက်ကအဲဆွမ်းစားကြောင်းအဲဒုတိယထက်ကဓမ္မယုံတတိယထက်ကဘာလို့နေဦးဇင်းနဲ့တော့ဦးဇင်းနဲ့ချွေမျိုးမဆရာတော်ဘုရားကြီးနဲ့နှစ်ပါးတည်းတော့ပေါ့အဲ့လိုအဆောင်လေးမှနေရတဲ့ခါကျတော့တရားဝဲကြီးအပတ်စဉ်တိုင်းပတ်စဉ်တိုင်းတရားစခန်းဝဲကြီးကြီးကျင်းပတယ်ပြုလုပ်တယ်အဲ့လိုကျင်းပတဲ့ခါကျတော့ဦးဇင်းကပြောတယ်တခါကြီးလို့စပီကာလေးပါလေဟိုအပြင်ဘက်ထွက်ပါအပြင်ဘက်ကိုစပီကာလေးပဲထုတ်ပါလားလို့အဲ့တော့တရားဟောတန်လေးပါလေကြားတော့ပိသက်တိတော့ပိသက်လည်းတိုးတာပေါ့ဗျာအမလီရှင်ဘုရားမလုပ်ပါနဲ့ဘုရားမလုပ်ပါနဲ့ဘာစပီကာမှမထုတ်ခဲနဲ့တောင်မျက်စိနောက်တော့လှမ်းတိုင်စစ်စစ်ခံရတယ်။ဒါသူတို့နိုင်ငံရဲ့အနေထားပဲ။ဘာစပီကာမှအပြင်မှာမထုတ်ခဲနဲ့တောင်မှလူတွေရိုးရိုးလို့လို့မျက်စိနောက်တော့လှမ်းတိုင်ရင်သူကလာစစ်စစ်ခံရတယ်။ဘာလို့တားလဲ။ဘာလဲညာလဲပေါ့။သူများတွေမျက်စိနောက်တယ်ဘယ်လိုလဲ။စစ်စစ်ခံရတယ်။စပီကာများထုတ်လိုက်ရင်ကတော့ရှင်ပြားကြီးတခါလေးကြွားမှာတဲ့လာပင့်မှာတဲ့။အဲ့လိုပြောတယ်အဲ့တော့ဦးဇလုကအဲ့လောက်ထီအောင်ဦးဇလုဘုသူတာအဲ့လောက်ထီအောင်မတိလေးဘူးအဲ့ဘော။ဩအဲ့လိုလား။ဟာဘလို့ကြီးလေးပေါ့။ကိုယ်စိတ်ထဲအမှန်ကတော့ကိုယ်ယန့်တာ။ကိုယ်ကောင်းတာလုပ်တာဟာကိစ္စမရှိဘူး။ဒါပေမဲ့လို့သူများကိုမထိခိုက်ရဘူး။အဲ့ဒါနဲ့ပြီးခဲ့တဲ့နှစ်ကလည်းဂျပန်ရောက်တော့အဲ့လိုပဲ။ကို့မြန်မာလူမျိုးတွေကြတော့ဘယ်နေရာရောက်ရောက်တော့ကောင်းမြတ်မြန်မာဆိုတာအထူးပြောစရာမလိုပျော်ရွှင်ပါပါအေးကအဲ့ကောင်နေကောင်းတယ်မလားအေးကလူလာတာဘို့သူကအလူလို့ရင်တခါလေတယောက်နဲ့တယောက်ကစားကြနောက်ကြပြောကြဆိုကြဆိုတော့အဲဂျပန်ကျောင်းကလည်းအဲ့လိုလေးပဲအကျောင်းလေးကတည်တည်လေးပဲအဲ့လိုတည်တည်လေးပဲဆိုတော့တူယုံမျိုးလေးကောင်ဆိုတော့သူကတည်တည်လေးပဲအဲ့တည်တည်လေးမှာမိဖို့ကျောင်းနဲ့မိဖို့ကျောင်းရဲ့အထက်မှာမှန်လေတရင်ရှိတယ်အဲ့ဒီမှန်လေတရင်ရှိတဲ့ခါကျတော့အဲ့ဒီမှန်လေတရင်ကနေပြီးတော့ဟိုဘက်အိမ်ကိုအတန်တော့ထွက်အတန်ရတော့တော့ထွက်တဲ့ခါကျတော့အဲ့ဒီအိမ်ကတိုင်လုံးမှုစူးစူးညံ့ညံ့အတန်ကြီးကျတော့တိုင်လုံးမှုဆိုပြီးခဏခဏခေါ်ပြီးတော့အတတိလေးခံရတယ်เนาะအဲ့တော့ကိုစူရဟာသူညာအိမ်နှောင့်ရှက်ဖြစ်တဲ့ခါကျတော့အဲ့ဒီအိမ်ကပြောတယ်အဲ့ဒီလူမျိုးတွေကလူရိုင်းနေလို့ပြောတယ်ကဲเนาะဘာမှနားမလည်လို့ပြောတယ်တခါလေစူးစူးညံ့ညံ့နဲ့အဲ့လိုတွေလူရိုင်းနေလို့ပြောတယ်အဲ့တော့ကိုကောင်းအောင်မလားအဲလူရဲလူပြောခံတာနော်ဟုတ်တယ်အဲ့လူပြောခံတယ်ဩကဲအဲ့တော့ဒါကြောင့်ပြောတာကောင်းတာလုပ်တိုင်းမကောင်းဘူးကောင်းတာလုပ်တယ်ဆိုတာဘယ်သူမှ
မထိကြိုက်စီရဘူးဘယ်သူမှမထိကြိုက်မှာကောင်းတာတစုံတယောက်ကိုထိကြိုက်သွားရင်အဲ့ဒါကြီးကမကောင်းတော့ဘူးအဲ့ဒါလေးတွေကိုလည်းပဲဥစလိုကတဖြည်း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 နဲ့တတိထားလာရမယ်တစုံတယောက်ကအိတ်နေတယ်အညာပင်မန်းလို့ဖြစ်စီသူနှစ်နှစ်ခြားခြားအိတ်နေတဲ့အချိန်ကမှကိုကတခါလေခုနပြောသလိုအေးဒီရုပ်ပဋ္ဌာန်းဒီရုပ်အော်ရွရင်တော့သူလည်းစီဆိုးမှာပဲအဲ့ကောင်တော့ကောင်မင်းဘာလို့ညီမမသိဘူးဆိုရင်လည်းဒါဖြစ်နိုင်တာပဲအဲ့တော့အဲ့ဒီလူလေးကတော့ဒါမစင်ញံမှာလားစင်ញံမှာလားစင်ញံပါဗျာဒီသူအိတ်နေတယ်ဆိုရင်ကိုကညွတ်တော့ညွတ်ဒါပေမဲ့ထိန်ညွတ်လိုက်တဲ့ခါကျသူလည်းကောင်ကိုလည်းကောင်ပေါ့ပါဗျာဒီအဲ့တော့ဆိုလိုချင်တာကစိတ်စင်းရဲ့ကင်းခြင်းတယ်ဆိုရင်အတတ်နိုင်ဆုံးနဲ့တမထကုသိုလ်ပွားပြီးတမထကုသိုလ်ပွားရင်စိတ်စင်းရဲ့ဒီဟာတခါလေပျောက်ပြီးတော့ထွက်ပြေးသွားမှာပဲမေတ္တာပို့တာပိယုတ်တာပဋ္ဌာန်းယုတ်တာအဲ့ဒါဒီအားလုံးဟာတမထကုသိုလ်တော့ကောင်းမြတ်တရားမှတ်တဲ့ခံမှလည်းပဲဝင်လေးတိထွက်လေးတိမှတ်နေတာလည်းပဲတမထကုသိုလ်ပဲနောက်ဆုံးဝင်လေးနဲ့ထွက်လေးကိုခပ်ပြင်းပြင်းလေးရှုခပ်ပြင်းပြင်းလေးရှက်ဆိုပြီးတော့တည်တည်ချာချာမှတ်ထည့်လိုက်ရင်လည်းပဲသောသောကစိတ်စင်းရဲဆိုတာဘယ်ရောက်လို့ရောက်သွားမှန်းတော့မသိတော့ဘူးစိတ်စင်းရဲဝင်လေးထွက်လေးကိုအားရပါရလားရှုရှက်ကြလားအားရပါရတရားလားဖတ်ကြလားဘာမှအာယုံပြုတ်မနေနဲ့ဘာမှပြောမနေနဲ့စိတ်စင်းရဲမဆီစင်းလိုက်တာလို့သူများသွားပြောမနေလေသူများသွားပြောလေဖတ်တယ်ရုံပဲရှိမှာဘာမှသူကအဲကုညီဖို့ရာကများသွားဖြစ်မလွယ်ဘူးသူ့မှာလည်းစိတ်စင်းရဲ့ဘုရားရှိနေတော့မှာအဲ့ဒါဆိုတော့ဘုရားရှိသွားပြီးတော့အာရပါရတာရှူအာရပါရဆက်အဲ့လိုတရားမှတ်ပြတာရည်အဲ့ဒီထဲကောင်းနေပြီးတော့ရှိတော့အဲ့တော့စိတ်စင်းရဲ့ကင်းရှင်ရှာဘွားပါတမထပါအင်းဖြစ်လို့ပြင်းပြင်းရှူပြင်းပြင်းဆက်ပြီးတော့တရားမှတ်လိုက်ရင်အဲ့ဒါတမထဘာဝနာဖြစ်တယ်။အဲ့ဒါဆိုရင်စိတ်စင်းရဲတွေပျောက်သွားမယ်ဒီလိုမှတ်ရတယ်။အဲ့ဒီလိုတိတာဟာဘာရှိမှတိလို့ရ။ပညာမရှိရင်ဒါမတိဘူး။ပညာမရှိရင်ခုနစိတ်စင်းရဲလေးလေးကိုမှတော့ပြဿနာတွေတက်လေးလေးအယူမီဝိုင်းကိုစိတ်စင်းရဲပြီးတော့ဒီလိုစိတ်စင်းရဲကိုဖြေပြောက်တဲ့ဤပညာကိုမတိတဲ့အခါမှာကိုမှတော်တော်ကိုယူကျုံမရဖြစ်ရတတ်တယ်။ဒါကြောင့်ဒီကနေ့ယောဂီတော်စင်ဒီအလုံးစိတ်စင်းရတာကင်းကျင်ရှာပွားပါတမထတာစိတ်စင်းရကင်းကျင်တမထကုသိုလ်များများပွားပေးလိုက်ဒါဆိုရင်စိတ်စင်းရမကင်းမှလားကင်းမှလားကင်းပါဘူးဒီအဲ့ဒီလိုပညာရှိမှမရှိမှချက်တိရှိမှပညာမရှိရင်ချက်တိမရှိဘူးအဲ့ပညာရှိမှချက်တိရှိမှအေးစိတ်စင်းရတာကင်းကျင်ရှာပွားပါတမထတာကဲလိုက်ဆိုကြည့်နိဗ္ဗာန်ချမ်းသာနိဗ္ဗာန်ချမ်းသာလူချင်းရှာလူချင်းရှာဘွားပါဝိပဿနာဘွားပါဝိပဿနာနိဗ္ဗာန်ချမ်းသာနိဗ္ဗာန်ချမ်းသာလူချင်းရှာလူချင်းရှာဘွားပါဝိပဿနာဘွားပါဝိပဿနာကဲလက်ခေါနိဗ္ဗာန်ချမ်းသာလူချင်းရှာဘွားကုသိုလ်လုပ်ရမယ်ဝိပဿနာကုသိုလ်ဒါအရေးကြီးတော့ပြီနော်အခုဝိပဿနာတရားစခန်းပွဲကြီးစင်ရင်ကျင်းပပြုလုပ်ပေးတာအလူရှင်မိသားစုကြီးကလည်းပဲဝိုင်းပြီးတော့ထူထမ်းနေအားလုံးမိမိတို့တက်ဆွမ်းသမျှဝိုင်းဝန်းပြီးတော့ထူထမ်းကြတယ်မာတီရဲ့လူရှင်ကမာတီဝိုင်းဝန်းထူထမ်းတဲ့ယောဂီတွေကလည်းဝိုင်းဝန်းထူထမ်းဒီလိုပဲဝိုင်းပြီးတော့ကျူးစားကြတာအထောက်ကြတာဝိပဿနာတရားစကံပွဲကြီးဖွင့်နိုင်အောင်လို့အဲ့ဒီဝိပဿနာတရားစကံပွဲကြီးဖွင့်တဲ့အခါမှာဝိပဿနာတရားအလုပ်ကတကယ်ကျိုးစားအားထုတ်ရင်ပဲရောက်မယ်နိဗ္ဗာန်ရောက်မယ်ဒါနကုသိုလ်တွေပြုတယ်သီလတွေစောင့်ထိန်တယ်တမထာတွေပွားများတယ်အဲ့ဒါဟာနိဗ္ဗာန်ဓာတ်ရိုက်နိဗ္ဗာန်ရောက်ကြောင်းဓာတ်ရိုက်ကုသိုလ်မဟုတ်ဘူးနော်ဒါနကုသိုလ်ကလည်းပဲနိဗ္ဗာန်ရဲ့ထောက်ပံ့နေပြီးတယ်။သီလကလည်းထောက်ပံ့နေပြီးတယ်။တမထကလည်းထောက်ပံ့နေပြီးတယ်။နိဗ္ဗာန်ရဲ့အနည်းဆုံးအကြောင်းကတခြားအကြောင်းကဝိပဿနာအကြောင်းနိဗ္ဗာန်မြင်မြင်ရခြင်းလေဆိုရင်ဘယ်တရားအထောက်အမှာဝိပဿနာတရားအထောက်ရမှာဝိပဿနာနဲ့ပြောပြောနေတာဝိဆိုတာကတော့အထူးအဖြစ်ပတ္တနာဆိုတာကမရှိတာလားရှိတာရှိတာဝိပဿနာဆိုတာဘယ်လိုရှုတာဘုရားဘုရားအထူးအဖြင့်ရှုတာရဲ့အထူးအဖြင့်ရှုတယ်ဆိုတော့ဘယ်လိုဉာဏ်ရှုတာလဲပြန်ပြီးတော့စဉ်းကျင်ကြည့်လိုက်တဲ့အခါကျတော့လောကီတစ်လောကလုံးကမိမိတို့ရထားတဲ့ဒီဘဝနဲ့ဒီခန္ဓာဆိုတာကတော့ခိုင်နေမြဲတယ်
လို့လောကလူသားတွေအလုံးတလောကလုံးကမထင်ကြတာလားထင်ကြတာထင်ကြပါဘူးခင်ဗျာအဲ့တော့ဒီဘဝဒီခန္ဓာကြီးအခိုင်နေမြေတွေလို့ထင်နေကြတာဒါပေမဲ့လို့သူတော်ကောင်းများဦးဇင်းများကဝိပဿနာတရားအလုံးအထုတ်တဲ့ယောဂီသူတော်စင်နေကြတော့အဲ့ဒီလိုမဟုတ်ဘူးတဲ့တလောကလုံးကခိုင်နေမြေတွေလို့ယူဆွေးနေတာကိုသူတော်ကောင်းများဦးဇင်းများကမခိုင်မြေဘူးလို့မြင်အောင်ရှုရမှာသူတော်ကောင်းများတာမန်ပုဂ္ဂိုလ်တွေကဒါကြီးဒီဘဝနဲ့ဒီခန္ဓာကြီးကိုမြဲတယ်လို့ထင်နေကြတဲ့အခါကျတော့သူတော်ကောင်းများရဲ့ပဿနာရလီပဿနာနေနေရလို့ရှင်နေနေရနေမြန်မြန်ရခြင်းနဲ့မြန်မြန်ရရကနေဒီတဲ့ဘုံမြန်မြန်ရခြင်းနဲ့အဲ့တော့တိုက်တလုံးကနေနှလုံးလိုခြင်းနဲ့နှလုံးကနေသုံးလုံးသုံးလုံးကနေဆယ်လုံးဘလောက်ပင်ရှိရှိရလီလူလီဥဒစီဆိုသလိုတဲ့လောကကအတောမတတ်နိုင်ရောသူတော်ကောင်းများဘလောက်ရရမတင်းတိမ်နိုင်ရောဘလောက်လောဘလောက်ပဲရရသတော်ကောင်းကြီးမကျင်းနိုင်ကြဘူးနော်မှန်ပါဗျာမိမိရထားတဲ့ဘဝကိုခိုင်မြဲတယ်လို့မြဲတယ်လို့ထင်ထားလို့မြဲတယ်လို့ထင်ထားတဲ့အခါကျတော့ဘလောက်ပဲပြည့်စုံပြည့်စုံသူကသတော်ကောင်းကြီးမကျင်းနိုင်သေးဘူးဥစဉ်လို့ပြောပြောနေတာသတော်ကောင်းကြီးတအိမ်ကနေနှစ်အိမ်နှစ်အိမ်ကနေပြီးတော့ဆယ်အိမ်ဘလောက်ပဲပိုင်းပိုင်းသတော်ကောင်းကြီးမကျင်းနိုင်ကြဘူးအဲ့တော့ဆယ်အိမ်မူရီဆယ်အိမ်ကိုအုပ်ချုပ်ရတယ်ဆိုတော့ तू ကျင်းရတယ်လားကျင်းရပါဘူးခင်ဗျာဆယ်အိမ်အုပ်ချုပ်ရတာမပြောနဲ့မိသားစုတစုတအိမ်တော့မနေအုပ်ချုပ်နေရတာနော်ဟုတ်ပါဘူးဆယ်အိမ်အုပ်ချုပ်ရတယ်ဘယ်လွယ်မလဲဒီမိသားစုတစုတော့စဉ်းစားရှိအောင်အုပ်ချုပ်ဖို့မလွယ်တာဆယ်အိမ်အုပ်ချုပ်ရတာဘယ်မှဘလို့မှမလွယ်ဘူးဒါပေမဲ့လို့ तू ကဆယ်အိမ်အုပ်ချုပ်ရကနေ तू ကဘလောက်အုပ်ချုပ်ချင်ခင်တရားအုပ်ချုပ်ချင်တာနော်ဆယ်အိမ်ကနေသူကယာယီမှုဖြစ်ခြင်းတာတရားအုပ်ချုပ်တဲ့ယာယီကနေသူကဘယ်လောက်အုပ်ချုပ်ခြင်းအုပ်ချုပ်ရတာတရားခွလုံးကိုအုပ်ချုပ်ခြင်းတာအဲ့ဒါတခြားလားလောဘလောဘပါဗျာတရားခွလုံးအုပ်ချုပ်ရာကလည်းသူကမကျင်တတ်ခြင်းဘူးတော်ကောင်းများရဲ့တမျိုးနဲ့လုံးအုပ်ချုပ်ခြင်းနဲ့တနိုင်ငံလုံးအုပ်ချုပ်ခြင်းနဲ့ဖြစ်နိုင်ရင်ဘယ်ကမ္ဘာလုံးသူအုပ်ချုပ်ခြင်းတာပဲအေးအဲ့တော့အဲ့ဒီလူကြီးကပြန်ပြီးတော့ဆင်ခြင်ကြီးလိုက်တဲ့ခါကျတော့သူတို့ရထားတဲ့ဒီဘဝဒီခန္ဓာကိုသူကမြဲတယ်လို့ထင်ထားကြတာတကယ်တော့မြဲပါဘူးခင်ဗျာတကယ်တော့မမြဲဘူးသူတို့ကမြဲတယ်လို့ထင်ထားတဲ့အတွက်ကြောင့်ပစံရှိရင်ပြည့်စုံပြီရှိရင်ပြည့်စုံပြီလို့ထင်နေတာဘာတစ်ခုမှမဟုတ်ဘူးအဲ့ဒါလေးဟာတကယ်အမှန်တရားဟုတ်ရဲ့မဟုတ်ပါဘူးခင်ဗျာနည်းနည်းပါးပါးတော့ထောက်ကူပြုလိုက်မယ်တကယ်အမှန်တရားတော့မဟုတ်နိုင်ဘူးအဲ့ဒါဆိုတော့ယောဂီများဦးဇင်းများကမမြဲဘူးမမြဲဘူးချမ်းသာတဲ့လူလည်းမမြဲဘူးဆင်းရဲတဲ့လူလည်းမမြဲဘူးခင်ဗျာချမ်းသာတဲ့လူလည်းပဲတော်ကောင်းများကြီးမမြဲဘူးဆင်းရဲတဲ့လူလည်းပဲမမြဲဘူးဘယ်နည်းသိမဲဆိုတာကဘယ်သူမှမပြောနိုင်ဘူးအချိန်မရွေးမသိနိုင်တာလားသိနိုင်ပါခင်ဗျာဝီတော်လည်းဆန်တော်လည်းမဝီအချိန်မရွေးသေးနိုင်တဲ့မနက်ပိုင်းဆိုတာကတော့တညဆောင်ရအောင်မှာတော်ကောင်းများရည်သေခြင်းတရားဆိုတာပြောလို့မရဘူးအချိန်မရွေးသေးသွားနိုင်တယ်အဲ့တော့ဒီဘဝကြီးလည်းမမြဲဘူးဒီခန္ဓာကြီးလည်းမမြဲဘူးမမြဲပါလားမမြဲပါလားလို့ရှုတာကိုအထူးရှုတာမြဲတယ်လို့ရှုနေတာကရိုးရိုးတန်းတန်းရှုတာယူယူတနေရှိတဲ့သာမန်ပုဂ္ဂိုလ်တွေကြတော့ခိုင်နေမြဲတယ်လို့ထင်နေတာယောဂီများဥစဉ်များကြတော့သူတို့ကမြဲတယ်လို့ရှုရင်သတော်ကောင်းများဥစဉ်များဘယ်လိုရှုအောင်မြဲဘူးမမြဲဘူးမမြဲဘူးအချိန်မရွေးပြောင်းလဲနေတာအချိန်မရွေးပြည့်စည်နေတာအဲ့တော့မမြဲပါလားမမြဲပါလားလို့ဒီလိုစဉ်းရင်ပြရမယ်အဲ့ဒီလိုသတော်ကောင်းများရရှုမှနှလုံးသွင်းတာကိုအထူးရှုတယ်သူများတွေကမြဲတယ်လို့ပြောရင်ကိုကမမြဲဘူးအဲ့တော့လူဘဝလူချမ်းသာလို့တလောကလုံးကမပြောဘူးလားပြောပါတယ်ခင်ဗျာနတ်ဘဝလည်းနတ်ချမ်းသာကျမဘဝလည်းကျမချမ်းသာလို့အဲ့ဒီလိုပြောနေကြတာတလောကလုံးကပြောနေကြတာဒါပေမဲ့လို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဘဝဟူသမျှပါသစ္စာဒုက္ခသစ္စာပါခင်ဗျာအေးအဲ့ဒီတော့ဒုက္ခသစ္စာကြီးပဲဒုက္ခသစ္စာကြီးပဲဘဝတွေရှိနေရင်ဒုက္ခတွေရှိနေတာပဲဘဝမှန်သမျှဒုက္ခသစ္စာလူဘဝရပြန်တော့လေကိုရနာရတရားလို့ဘာသစ္စာဒုက္ခသစ္စာပါဗျာနတ်ဘဝကြတော့လည်းပဲမတရားဘူးလားတရားပါဗျာဘာသစ္စာဒုက္ခသစ္စာပါဗျာဇမာကြီးတွေလည်းတရားလို့ဘာသစ္စာဒုက္ခသစ္စာပါဗျာဘဝမှန်ရင်ဘာသစ္စာဒုက္ခသစ္စာပါဗျာခ
ိုင်းတော်မှန်ရင်ဘာသစ္စာဘုရားသစ္စာပါဗျာဒုက္ခသစ္စာပဲဒါပေမဲ့လို့တာမန်ပုဂ္ဂိုလ်ကြီးကြတော့လောကကြီးမှာလူဘဝလူချမ်းသာလို့ပြောတယ်နတ်ဘဝနတ်ချမ်းသာပြမဘဝပြမချမ်းသာလို့ပြောတယ်ယောဂီများဥစဉ်များကအိုးလူချမ်းသာတာပြောတာနောက်ဆုံးလူချမ်းသာကြီးလေအိုရတာပဲလူချမ်းသာကြီးလေနာရတာပဲလူချမ်းသာကြီးလေသိရတာပဲမပူခြင်းမဲနဲ့ပူရမနာခြင်းမဲနဲ့မနာပါဗျာမတိခြင်းမဲနဲ့သိရပါဗျာဘာတစ္ဆာကိုဘာတစ္ဆာကိုအေးအဲ့တော့ญาณรู้นี่บะลောက်ရှိရှိญาณรู้ရှိတဲ့ပုံကိုကြီးရလဲနောက်ဆုံးပူရမှာပဲနာရမှာပဲသိရမှာပဲญาณรู้ရှိလို့ဆိုပြီးတော့ပူနာတရားသူ့ကိုတတော်ကောင်းများကြီးကြော်သွားတယ်ဆိုတာဖြစ်နိုင်ရလားဖြစ်နိုင်ပါဘူးဗျာญาณรู้ကြီးมาတဲ့ပုံကိုကြီးပဲသူကတော့ญาณรู้အကြီးကြီးပဲဆိုပြီးတော့ပူနာတေကသူ့ကိုခွင့်လွှတ်เสียအကြောင်းပါအကြောင်းပါဖြစ်ပါဘူးဗျာญาณรู้ရှိလေပူမာပဲญาณรู้ရှိလေနာမာပဲญาณรู้ရှိလေသိမာပဲလူချမ်းသာကြီးလေဘုမာပဲယေလူချမ်းသာကြီးလေနာမာပဲလူချမ်းသာကြီးလေသိမာပဲလူစင်းရဲလေဘုမာပဲလူစင်းရဲလေနာမာပဲလူစင်းရဲလေသိမာပဲဩသူကတော့စင်းရဲသားလေးဆိုတော့တနာလိုက်တာအိုနာတေသူ့ကိုမပြီးပါနဲ့ကွာဆိုပြီးတော့ဒီလိုခွင့်လွှတ်လို့ရသလားရပါဘူးခင်ဗျာစင်းရဲချမ်းသာဘသူပဲလာခဲ့လာခဲ့အလုံးဘဝရှိနေသည်များခန္ဓာရှိနေသည်များအိုနာတေရှောင်းလို့ရပါဘူးတဲ့အလုံးဟာဗန္တိစာဘုရားတိစာပါခင်ဗျာဒီအဲ့ဒီလိုတော်ကောင်းများတလောကလုံးကလူချမ်းသာနတ်ချမ်းသာမြမချမ်းသာလို့လုံနေတာကိုယောဂီများဥစဉ်များကဒုက္ခသစ္စာလို့ယဉ်အောင်ရှုတာကိုဘာလို့ခေါ်ဝိပဿနာလို့ဝိပဿနာလို့ခေါ်တာတလောကလုံးကချမ်းသာတယ်လို့မြင်နေတဲ့အမြင်ကိုယောဂီများဥစဉ်များကစင်းရဲတယ်လို့မြင်အောင်ရှုရတာတလောကလုံးကမြဲတယ်လို့မြင်နေတာကြီးကိုတော်ကောင်းများကမမြဲတယ်လို့မြင်အောင်ရှုရမှာတလောကလုံးကချမ်းသာတယ်လို့မြင်နေတာကြီးကိုစင်းရဲတယ်လို့မြင်အောင်ရှုရမှာအေးတလောကလုံးကကိုဘဝကိုပိုင်တာပေါ့ကွာကိုဘဝကိုလုံးချင်တယ်လို့လောကမှာပဲအဲ့တော့ကိုဘဝကိုပိုင်တာပဲကွာကိုယ်တို့ချင်းတို့လောကမှာပဲလို့ပြောနေတဲ့ပုံကိုယ်တွေမရှိဘူးလားရှိပါရဲ့ဗျာကိုကွာမှာကိုမပိုင်နာကြီးရတော့ကွာမနေချင်ပါဘူးဆိုပြီးတော့ပြောတာတွေတော့မရှိဘူးလားရှိပါရဲ့ဗျာတကယ်တော့ဒါမှန်ရဲ့လားမှန်ပါဘူးဗျာတရင်ကတခဏပဲမှန်ရင်မှန်နိုင်တယ်တခါတရင်တော့မှန်ကောင်းမှန်နိုင်တယ်တကယ်တော့မမှန်နိုင်ဘူးမှန်ပါပါဗျာအချိန်တိုင်းမှန်နိုင်ရဲ့လားမှန်ပါဘူးဗျာကိုကွာကိုပိုင်နာလားမပိုင်နာလားမှန်ပါပါဗျာကိုယ်ဘဝကိုသာပိုင်ရင်တော်ကောင်းများဒီထဲမှာဦးစင်းကမေးလိုက်ပါရစေယောဂီတွေအားလုံးဦးကျင်တဲ့လူများပါသလားပါပါဘုရားဒီထဲမှာဦးကျင်တဲ့လူပါသလားပါပါဘုရားဦးကျင်တဲ့လူကပါသလားပါပါဘုရားမေအဲ့တော့အမြဲတမ်းပြိုးနေခြင်းလို့ရမလားမရပါဘူးဗျာမရဘူးဗျာအဲ့တော့မပူခြင်းလေပူပါပါဘုရားဟာပဲအဲ့ဒါမပိုင်လို့လျှော့လိုက်ရတာပေါ့ဘာလို့မှမပူခြင်းဘူးတော့အမြဲတမ်းပြိုးနေခြင်းသာပဲဒါပေမဲ့လို့မပူခြင်းလေပူရမှာပဲမနာခြင်းလေပူရမှာပဲနားရဲဆိုတဲ့စကားအတန်တော့မကြားချင်ဘူးဒါပေမဲ့လို့မနာတာလည်းနားတော့ပူမပိုင်လို့ပေါ့အဲ့တော့တီးတယ်ဆိုတဲ့စကားကြားတော့မကြားချင်ဘူးဒါပေမဲ့လို့တတော်ကောင်းများပူစမများမတီးပဲနေလို့ရမှာရပါဘူးခင်ဗျာအနည်းဒီချင်းချင်းအားလုံးမတရားမှားတရားပါဘုရားဒီမတိခြင်းမဲတဲ့တရားရဲ့ဆိုတော့ကိုပိုင်လို့လားမပိုင်လို့လားပိုင်လို့ပါဘုရားအဲ့ဒါကိုအတ္တလို့ပြောမလားအနတ္တလို့ပြောမလားအနတ္တပါဘုရားဒီကိုပိုင်နေဆိုတာကအတ္တကိုမပိုင်ဘူးဆိုတော့အနတ္တပါဘုရားတလောကလုံးကကိုပိုင်နေကိုဆိုင်နေကိုလို့ချင်းတို့လို့လို့ရတယ်ဆိုတဲ့အမြင်ကိုတတော်ကောင်းများဥစဉ်များကဟိုကိုမပိုင်ဘူးဟုတ်ဆိုမိရကိုယ်ဘွားလည်းအဆုံမရဘူးကိုယ်ခန္ဓာလည်းအဆုံမရဘူးသူ့သဘောသူဆောင်နေတာ။ဩချိန်တိုင်းရင်ဩလိမ့်မယ်။နာချိန်တိုင်းရင်နာသိမ့်မယ်။တည်ချိန်တိုင်းရင်တည်လိမ့်မယ်။ဖြစ်ချိန်တိုင်းရင်ဖြစ်မယ်။ပြက်ချိန်တိုင်းရင်ပြက်မယ်။ဒါတွေဟာသူ့သဘောဝတိုင်းသူ့သွားနေတာ။အဲ့ဒီတော့မိမိပိုင်ထားတဲ့မိမိပိုင်မာတဲ့ဆိုင်မာတဲ့လို့ပြောပြနေတဲ့ခန္ဓာကိုယ်ကြီးဟာအနတ္တကိုမပိုင်ဘူး။မနာခြင်းမူပြောလို့လေမရပါဘူးမတိခြင်းမူပြောလို့လေမရပါဘူးခဲ့ဒါကြောင့်အတ္တခန္ဓာကအနတ္တခန္ဓာအနတ္တခန္ဓာပါဗျာ
တလောကလုံးကအတ္တခန္ဓာကိုယ်ကြီးကိုပိုင်နေကိုဆိုင်နေလို့ထင်ထားတဲ့အတ္တဆိုတဲ့သဘောတရားကိုယောဂီများဥစဉ်များကကိုမပိုင်ဘူးကိုမဆိုင်ဘူးကိုပြုပြင်ဉာဏ်တော်ပြုပြင်လို့မရဘူးအနတ္တပဲလို့မြင်တာဒီရိုးရိုးမြင်တာလားအထူးမြင်တာအထူးမြင်တာပါဗျာအဲ့ဒီလိုတော်ကောင်းများကြီးအထူးအဖြစ်မြင်အောင်ရှုတာကိုဘာလို့ခေါ်ဥပဒေပါဗျာတလောကလုံးကနေဆဆိုတာကိုနေဆမြဲတယ်ဆိုတာကိုတော်ကောင်းများဦးစင်းများကအနေဆမမြဲဘူးလို့မြင်အောင်ရှုတာကိုဘာလို့ခေါ်ဒုက္ခကိုဒုက္ခလို့မြင်အောင်ရှုတာမျိုးကိုဘာလို့ခေါ်အတ္တကိုအနတ္တလို့မြင်အောင်ရှုတာမျိုးကိုဘာလို့ခေါ်အဲ့တော့အချုပ်ပြောတော့ဝိပဿနာနဲ့ပြောနေတာဝိပဿနာဆိုတာရိုးရိုးရှုတာလားအထူးရှုတာလားရှုတာပါဗျာအထူးဆိုတာလက္ခဏာဘယ်နှပါ၃ပါပါဘုရားအနေစလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအဲ့ဒီလက္ခဏာရေ၃ပါးနဲ့ပြင်ပြီးတော့အထူးရှုတာကိုဘာလို့ခေါ်ဝိပဿနာပါဘုရားအဲ့ဒီဝိပဿနာရှုမယ်ဆိုရင်တော့ခန္ဓာပါဆိုင်ရတယ်ဉာဏ်ဆိုင်ရပါဘုရားခန္ဓာဉာဏ်ဆိုင်လိုက်တဲ့အခါကျတော့မိမိရဲ့တဏ္ဍာမှာလက်ရှိခန္ဓာဘယ်နှပါ၅ပါပါဘုရားအဲ့ဒီ၅ပါးထဲမှာပထမအဦးဆုံးကပေါက်ပြန်တတ်တဲ့သဘောတရားအစုလို့ခေါ်တဲ့ဗာခန္ဓာဝိပဿနာပါဘုရားခံစားတတ်တဲ့သဘောတရားအစုကဝိပဿနာပါဘုရားမှတ်သားတတ်တဲ့သဘောတရားအစုကဝိပဿနာပါဘုရားယူပြင်တတ်တဲ့သဘောတရားအစုကဝိပဿနာပါဘုရားဤတတ်တဲ့သဘောတရားအစုကဝိပဿနာပါဘုရားခန္ဓာပါနေပါအဲ့ဒီခန္ဓာ၅ပါးသရောကောင်းများရဲ့ကံမျက်လုံးကလေးပိတ်ဉာဏ်မျက်လုံးကလေးဖွင့်ပြီးတော့တည်တည်ချာချာစူးစိုက်ပြီးမကြည့်ရမှားကြည့်ရမှားကြည့်ရမှားပါဗျာ။ပေါက်ပြန်တဲ့ပေါက်ပြန်တတ်တဲ့သဘောတရားပေါ်ရင်လည်းပဲပေါက်ပြန်တဲ့သဘောတရားလေးကိုတည်တည်ချာချာကြည့်အဲ့ဒီပေါက်ပြန်တဲ့သဘောတရားလေးကိုတည်တည်ချာချာကြည့်ရင်ဖြစ်ပြီးတော့မပြက်ဘူးလားဖြစ်ပါပါဗျာ။ရှင်းပြီးပြတာဒီမြဲလို့လားမမြဲလို့လားမမြဲလို့ပါဗျာ။အဆိုရင်အိဋ္ဌာလားအိဋ္ဌာလားအိဋ္ဌာပါဗျာ။အိဋ္ဌာတရားတွေမှန်တယ်များဖြစ်ပြီးပြတ်တတ်တယ်ဆိုတော့ချမ်းသာသလားဆင်းရဲသလားဆင်းရဲပါဗျာဆင်းရဲတယ်ဆိုတော့ဒုက္ခလားဒုက္ခလားဒုက္ခပါဗျာအဲ့ဒီဒုက္ခတွေနဲ့ကြုံပြီးဆိုရင်တော့ဖြင့်ဒီဒုက္ခတွေနဲ့မကြုံရင်မဘူးဆိုလို့ရမလားမရပါဘူးဗျာအဲ့ဒီလိုဒုက္ခတွေနဲ့မကြုံအောင်ဆိုပြီးတော့ပြုပြင်လို့ပေါ်ရသလားမရပါဘူးဗျာအဲ့ဒီလိုမရတာဒီပိုင်လို့လားမပိုင်လို့လားပိုင်လို့ပါဗျာအတ္တလားအနတ္တလားအနတ္တပါဗျာမမြဲတာကရှင်ရတာကဘုရားပါဗျာအစိုးမရကိုမပိုင်နာကမနာပါဗျာလက္ခဏာဘယ်နှပါဘုရားပါဗျာအောက်ပြန်တတ်တဲ့သဘောတရားလေးကြည့်လိုက်တဲ့အခါမှာမြဲခြင်းလို့ခေါ်တဲ့အနေစာရှင်ရခြင်းလို့ခေါ်တဲ့ဒုက္ခအစိုးမရကိုမပိုင်ကိုပြုတ်ပြင်းခြင်းလို့ပြုတ်ခြင်းလို့မရတဲ့အနတ္တလို့ခေါ်တဲ့လက္ခဏာကြီး၃ပါးမတွေ့ရတာတွေ့ရတွေ့ရပါဗျာအဲ့ဒီလက္ခဏာရေသုံးပါးကိုသရောကောင်းများကတွေ့အောင်ကြိုးစားပြီးတော့ရှုမှတ်နိုင်ရင်အဲ့ဒါအထူးရှုတာဖြစ်လို့ဝိပဿနာဟုတ်ရဲ့လားဟုတ်ပါပါဗျာအဲ့ဒီလိုဝိပဿနာအလုပ်တွေကိုကြိုးစားပြီးတော့အားထုတ်မယ်ဆိုရင်တခြားရောက်မှလားနိဗ္ဗာန်ရောက်မှလားနိဗ္ဗာန်ရောက်ပါပါဗျာနိဗ္ဗာန်ရောက်ချင်ဘယ်တရားအလုပ်အားထုတ်မယ်ဝိပဿနာပါဗျာကိုယ်ရိပ်သာဒီရိပ်သာကအဓိကမကြဘူးဝိပဿနာဖြစ်ဖို့ကအဓိကကြတယ်ဘယ်ရိပ်သာသွားအားထုတ်ဝိပဿနာအလုပ်လုပ်ရင်တော့ဘယ်ရောက်မှာဘယ်ရောက်မှာဒီဘယ်နေရာကိုအိမ်ထဲမှာနေပြီးတော့အားထုတ်လဲဝိပဿနာတရားအလုပ်အားထုတ်မှဘယ်ရောက်မယ်ဘယ်ရောက်မှာအေးတမထဖြစ်နေရင်တော့ဘယ်ရိပ်သာသွားသွားနိဗ္ဗာန်ရပါမှာဘယ်ရောက်မှာမြန်မာဒီဘုဒ္ဓကောင်းမြတ်ဤဝိပဿနာအဆင့်ရောက်မှသာလင်ဝိပဿနာကုသိုလ်ကမှဝိပဿနာဉာဏ်ကနေမှမဉ္ဇဉ်ကိုကျေစုပြုတော့နိဗ္ဗာန်ရောက်မှာအေးဒါကြောင့်ဝိပဿနာတရားအလုပ်အားထုတ်မှနိဗ္ဗာန်ရောက်မယ်လို့သိတာကလည်းဘယ်သူရှိလို့သိရလဲအေးဒါဆိုရင်ဒါနကုသိုလ်ဟာလူချမ်းသာလက်ချမ်းသာရာကြောင်းမယ်လို့သိတာဘယ်သူကသိလဲဒီပညာကတည်တာတဲ့ကျမ်းမာရေးကောင်းနေဆိုတာကလည်းသီလကုသိုလ်ကြောင့်လို့တည်တာဘသူကတည်တာပညာတည်တာပါဗျာစိတ်စင်ရင်ကင်းနေဆိုလို့ရှိရင်သမထတရားအလုပ်တွေအားထုတ်ရတယ်လို့တည်တာဘသူရှိလို့ပညာရှိလို့ပါဗျာဝိပဿနာတရားတွေအားထုတ်မှနိဗ္ဗာန်ရောက်တယ်ဆိုတာဘသူရှိလို့ပညာရှိလို့ပါဗျာဒီဘဝမှာတရောကောင်းမြတ်ကြီးပညာရှိဖို့အရေးမကြီးတာအရေးကြီးတာပညာပါဗျာပညာနည်းနည်းရှိစိတ်တည်နည်းနည်းရှိတယ်လို့မှန်ပါပါ
ပညာများများရှိမှာသိဉာဏ်များရှိမှာသိဉာဏ်များရှိမှာဗျာတော်ကောင်းများဤပညာတစ်စက်မှမရှိရင်တော့သိဉာဏ်ရှိပါဘူး။ဒါနဲ့ဖြစ်တဲ့တစ်စက်မှမရှိဘူးလို့ပြောရမှာပညာအရေးကြီးတယ်နော်အခုယောဂီတော်စင်လေးကကျမ်းမာရေးနဲ့ပတ်သက်တဲ့အခုတရားနဲ့ပတ်သက်တာမဟုတ်ရင်တော့မှကျမ်းမာရေးဘုဒ္ဓတလို့ခေါ်တဲ့အသိပညာရှိတဲ့ခါကျတော့အဲဒါလေးစားရင်မတည့်ဘူးဟဲ့သိတာဘယ်သူကသိတာပညာရှိတာပါဒီလိုအစားစားရရေဆိုတော့မတည့်တာတွေကိုရှောင်ပြီးတော့တည့်တာတွေကိုကျူးစားအထုတ်တဲ့အခါမှာကဲမကျမ်းမာတာလားကျမ်းမာပါဘုရားကျမ်းမာတော့ချစ်တည်ရှိတာပေါ့ဘုရားအဲ့ဒီလောက်မှပညာမရှိတဲ့အခါကျတော့တည့်တာမှန်လည်းမသိဘူးမတည့်တာမှန်လည်းမသိဘူးစွတ်စားတဲ့အခါကျတော့အ ਨੇ ဆုံးတော့ပတ်စံကုန်မှာပေါ့ဘုရားဟုတ်တယ်မလားအသက်မပြီးရသေးရင်တော့အ ਨੇ ဆုံးတော့ပတ်စံကုန်တယ်အ ਨੇ ဆုံးတော့စိတ်ဆင်းရဲတယ်ကျမ်းမာတာတောင်မတက်တာလားမကျမ်းမာတဲ့ဘဝဆိုတော့စဉ်းစားကြည့်အဲ့ဒါတွေကပညာရှိမှစဉ်းစားလို့ရတော့ကျမ်းမာတဲ့လူတွေတောင်မှစိတ်ဆင်းရဲကိုယ်ဆင်းရဲတွေကမများတာလားများတာခေတ္တကာလကြီးကဆိုးရုပ်လာတဲ့အခါကျတော့ကျမ်းမာနေတဲ့လူတွေတောင်စိတ်ဆင်းရဲကိုယ်ဆင်းရဲတော်တော်များနေပြီမကျမ်းမာတဲ့လူကတော့ဝန်သာခံစားကြည့်ပြီပေါ့တော်တော်မလွယ်ဘူးနော်အေးဒါကြောင့်အဲ့ဒီလူမကျမ်းမာမှဖြစ်ရရင်ဒုက္ခရောက်ရည်အဲ့ဒါဆိုတော့ငါမကျမ်းမမာတော့ဖြစ်မခံဘူးဟိငါမတည့်တာတော့မစားဘူးဟိမတည့်တာမှမတည့်ငါတော့မစားဘူးဆိုတာမျိုးอ่ะအဲ့ဒါဘယ်သူကပြောတာပညာပါဘုရားပညာမရှိရင်ငါတော့တွေ့ထဲလိုက်ပါပဲတွေ့ထဲလိုက်ပြီးတော့မှတခါလဲစန့်နေပါတော့ဟုတ်လားပြီးတော့မှအဲ့ဒါမတည့်တာရောမတည့်တာရောတွေ့တဲ့ခါကျတော့ပြီးတော့ဒုက္ခရောက်တာမျက်လုံးပြူမျက်စံပြူဒီလိုဖြစ်ရတာနော်ဘာနေလို့ဒီအဲ့တော့တော်ကောင်းများပညာရှိမှချက်တည်ရှိမှလောကီမှာလည်းပညာရှိမှချက်တည်ရှိမှလောကုတ္တရာကျတော့လည်းပဲအတူတူပဲပညာရှိမှချက်တည်ရှိမှဗျအဲ့တော့သောတာပတ္တိမဲ့ပညာရှိရင်ဒိဋ္ဌိဝိသိကိစ္စသီလပရပရမတ္တတွေကိုပယ်ပြီးတော့လည်းပဲချက်တည်မရှိဘူးလားရှိပါရဲ့ဗျာသဂရာဂါမိမဲ့ပညာရရင်ဒီထက်ပိုချက်တည်ရှိရင်အနာဂါမိမဲ့ပညာအရဟတ္တမဲ့ပညာထိအောင်ရရင်ပိုပြီးတော့ချက်တည်ရှိတာပေါ့အဲ့ဒီတော့ချက်တည်ရှိခြင်းရင်မရှိအောင်လုပ်အောင်ပညာရှိအောင်လုပ်ရမှာအဲ့ဒီတော့မိမိတို့ရရှိထားတဲ့ဘဝမှာပညာရှိမှချက်တည်ရှိမယ်လို့နားလေသဘောပေါက်ပြီးတော့ပညာရှိအောင်မကျူးစားရမှာကျူးစားမှာဘုရားဘုရားအဲ့ဒါကလေးသိစေခြင်းလို့ဒီကနေ့ကျေးဇူးပြုပေးလိုက်တဲ့တရားတစ်ပုဒ်ပါတရားလေးနဲ့ပညာရှိလေချက်တည်ရှိလေဆိုတဲ့တရားကိုနားလေသဘောပေါက်နိုင်မှုရအတွက်တရားဤများများနားရမယ်ညဆောင်ပြခြင်းကိုရောမြတ်ကြီးရဲ့အဆုံးအမတွေကိုညံ့များလေ့လာပြီးတော့မှတ်သားမှသားလေးပညာတွေတိုးလာမယ်ပညာတွေတိုးလာမှချက်တည်တွေတိုးလာမယ်လို့နားလေသဘောပေါက်ပြီးတော့မိမိတို့တတ်ဆွမ်းတမျှဒါနာကောင်းမှုဒါသီလကောင်းမှုဘာဝနာကောင်းမှုတို့ကိုကြည်ကြံကြိုးကိုပွားများအားထုတ်ကြ၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရာအမှန်မြတ်နိဗ္ဗာန်ကိုလင်းမြန်စွာမြင့်မောက်ပြုနိုင်ကြတဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်ကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒိနာမမေ့မလျော့မဘော့မတန်ထက်တန်သောအပမရတတိတရားဖြင့်တံပါတိထကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်တည်းအာမင်